အရှင်ဦးဆုံးချက်သားကိုဒိန်ရဲ့ဂီးရဲ့မစလာရဲ့ဇီတာရဲ့နဲ့အထူးဆုံးနေပါမယ်အရာသာတွေထည့်မယ်ချက်သွန်ပြူထည့်မယ်ပေါ့ပူအောင်လုပ်ထားတဲ့စီထဲမှာတချပိုးခောက်ရဲ့ကရဝေးရဲ့ကာဗန်စီတဲ့ထည့်တယ်ပေါ့နော်တံပေါက်အနံ့အတွက်ကသူတို့ကအသက်ပဲပေါ့နော်ထရီဇယ်ထမင်းချက်တာမရိုက်လိုက်ရအောင်တံပေါက်ဆန်ရင်လည်းတစ်ဖက်မှာချက်ထားတယ်ပေါ့နော်အဲ့ဒီထဲမှာဒီထရီဇယ်မှုရအောင်ပေါ့နော်အဲ့လိုမျိုးစီပူထဲမှာထည့်တယ်အဲ့ဒါလေးကိုထရီဇယ်တံပေါက်ဆန်ထဲကိုထည့်ပြီးတော့ချက်ထားတာပါအဲ့တော့ဆန်လေးကလည်းမှုနေမယ်အဲထရီဇယ်တို့အသားချက်တဲ့စီလေးကလည်းမှုနေမှာပေါ့နော်ဟုတ်你不美哇这种你这种什么贴给吗哈哈就是生女也一样的梦里也是也贴的你懂了吗你懂了吗你一片贴吧嘞အနှစ်ကိုမစလာစီတာသူစားမစလာနှမျိုးထည့်တယ်ပေါ့နော်ခရင်းကြီးမစလာရဲ့စီတာရဲ့ပေါ့နော်ထည့်တယ်သူစားကအနှစ်ကြိုက်တဲ့သူဆိုတော့အနှစ်ကိုခင်းမှုအတွက်အသက်သက်ကလေးဖယ်ထားပါတယ်အနှစ်ပြီးတော့မှစီရဲ့အနှစ်နည်းနည်းရဲ့ချက်သားရဲ့ကိုနူးဤနေအောင်လည်းတသက်ထပ်ပေါင်းသေးတယ်ပေါင်းမိချက်တယ်ပေါ့နော်ပြီးရင်ထည့်ခင်မဲ့အရာလေးတွေကိုသူစအစင်သိဖြစ်အောင်ပြင်ထားလိုက်တယ်ပေါ့နော်ချက်သားလဲချက်တာကိုထည့်မရမိလိုက်ဘူးထရီဇာတယောက်တည်းအယောက်အစိတ်စားလောက်ချက်ရတော့စခင်းမိပေါ့နော်ထရီဇာတော့အောက်မှာအရန်ကတ်မှဆိုလို့ဆိုပြီးတော့မပြောရွက်တည်ခင်းနေအလူမီနီယံဖောင်ခင်းပိုကောင်းမယ်ထင်တာပဲကတ်သေးတယ်ဆိုတော့လေအခုတလွာချင်းစီခင်းမယ်ထရီဇာကတော့နီးလဲမသိဘူးကိုထင်ရလောက်တာဖြစ်တဲ့အတွက်ထရီဇာခင်းနေလို့ခင်းနေပေါ့နော်တံပေါက်ထဲမှာတီယိုစီးလို့ဒီစပစ်ချောက်တို့လည်းထရီဇာကြိုက်တယ်အနှစ်ကိုလည်းကြိုက်တော့ကိုကြိုက်တဲ့ပုံစံလေးပဲမြန်မြန်လေးဖြစ်အောင်ခင်းတာပေါ့နော်ချက်သားလေးကလည်းဟိုချက်ပြီးသားဖြစ်တဲ့အတွက်အဓိကတော့ထရီဇာထင်တာမမိုင်းအငွေ့နဲ့အနံ့အရသာတွေအကုန်လုံးကိုဟိုခဏလေးပဲပေါင်းလိုက်ရုံပဲပေါ့နော်ခင်းတဲ့အခါဒရစကီးလေးလည်းနည်းနည်းထည့်ပေါ့နော်တကယ်လို့စီရွှဲရွှဲကြိုက်ရင်တော့များများခင်းပေါ့ဒရစစီလည်းအရင်ကြီးမကြိုက်တော့နည်းနည်းပဲထည့်တယ်ပေါ့နော်ပြီးသွားလို့ရှိရင်အဲ့ဒီမှာအရေးကတော့ဟိုဓာတ်ပေါက်အနံ့လေးရှိအောင်အဲဒီငွားနို့လေးနဲ့ဓာတ်ပေါက်အနံ့ရောထားတဲ့အရေးလေးကိုဖြန်းတာပါပေါ့နော်ဒီအရွက်တည်လာပြီဘီရင်တစ်ထက်ချင်းစီအရွက်တည်ရဲ့ちょっとんじょりりきまれほばれしぴえあぱまちょりりたけないかれしぴえまちゃたりさえて Is it delicious? Yes. It looks delicious, right? Te usi lo koပြန်တီယိုစီလေးထေးပါရဲ့နော်ဘီရေးဇင်စပြင်းချက်ရေးဇင်လေးပါအင်းမာထည့်ခြင်းများများထည့်လို့ရပါတယ်အခုအရှိလေးကတော့ထရီဇာပြောရဲပေါ့နော်နွားနို့လေးရဲ့ထရီဇာတို့တံပေါက်အယောင်လေးရဲ့အဲထရီဇာကတော့စီဓာလေးမဆလာလေးကနည်းနည်းထည့်လိုက်တယ်ပေါ့နော်ထည့်ပြီးဖြော်ထားတဲ့အရှိလေးတွေကိုထရီဇာခင်းတာပါပြီးသွားတာနဲ့အရွက်လေးနဲ့အောက်လိုက်ပါရရှင်ရပါပြီရှင်ပြီးတော့ဟဲ့ကလိုလိုက်တယ်ရားသားလေးတွေရောသွားအောင်ပေါ့နော်ညဒါကတော့နောက်တူခင်းတာပါထရီဇာထိုက်ရိုက်ထားတာပါနောက်တူခင်းတာပါပေါ့နော်ချက်ထားရဲ့
อายุอะไรประมาณจะท้าทายปีมาทำไมเนี่ยอะไรเลยเนี่ยที่เรื่องนี้ทำไมบาดที่ซาจุนทวีฮู้ล่ะอู้ฟทริสโรตมีตาสุลุงอาฟูดีทีมงาบ้า If you like, please subscribe. Thanks for watching!